ဒီပြည်နဲ့ပြည်မင်းများငွေပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုဒီတိုင်းသားလက်နက်ကင်ဖွဲ့စည်းတွေရဲ့ဘုရားထိပ်သီးကောင်းဆောင်များစီဝေးရနေပြီးတော့ဒီ21ရက်ကနေပြီးတော့24ရက်ကြာစီဝေးမှာဘာတွေများဖြစ်ထွန်းတိုးတက်မှုတွေဆွေးနွေးမှုတွေလုပ်ခဲ့ပါသလားခင်ဗျာအဓိကတော့ကျွန်တော်တို့ဒီ၄ရက်တာစီဝေးကတော့ကျွန်တော်တို့အစီအမံညှိနှိုင်းရေးအဖွဲ့က UPWC နဲ့ကိုယ်ကျင်းတော်စီမံသွားပြီးတော့ညှိနှိုင်းလို့သဘောတူညီမှုရလာခဲ့တဲ့ဟောတာပြည်လုံးအဖြစ်ခက်ရဆဲနော်စာကြုံမှာပါတဲ့ကြံနေတဲ့အချက်တွေရဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီညှိနှိုင်းလို့မရတဲ့အချက်တွေအပေါ်မှာဖြစ်တဲ့အကုန်လုံးပါရမှုဆိုတဲ့ကိစ္စအတိတ်ကတဲ့ချက်ကိုကျွန်တော်တို့ဒီဆွေးနွေးရတယ်အဲဒီ SD ကသူတို့ရရှိလာတဲ့ရလကိုပြန်နဲ့တင်ပြနဲ့ဆုံးပြရတာကိုကျွန်တော်တို့ဒီစီဘွေနဲ့တည်ပြုနေဒုတိယအချက်ကတော့ကျွန်တော်တို့ဒီအကုန်လုံးပါရမှုဆိုတဲ့ကိစ္စကိုကျွန်တော်နှစ်ပိုင်းရှိပါတယ်နော်တပိုင်းကတော့ SD ကလည်းဒီထိပ်သီးကောင်းဆောင်တွေရဲ့တာဝန်ပေးချက်အရာအစိုးရနဲ့သွားညှိနေညှိလို့သဘောတူညီမှုမရခဲ့တဲ့အပေါ်မှာ NC ရဲ့ဒီထိပ်သီးကောင်းဆောင်အစည်းအဝေးပြန်တင်ပြတယ်မတင်ပြခင်မှာ SD ကတဖွဲ့ချင်းရဲ့နော်ဒီရရှိလာတဲ့ရလနဲ့ NC ရလနဲ့ဒါအကုန်လုံးပါရမှုဆိုတော့တဖွဲ့ချင်းရဲ့သဘောထားဆုံးဖြတ်ချက်ကိုတောင်းလာခဲ့တဲ့အပေါ်မှာကျွန်တော်တဖွဲ့ချင်းကနေပြီးတော့သူသက်ဆိုင်ရာဖွဲ့စည်းပြန်လည်တင်ပြတယ်ဒီလိုရှိရင်ကျွန်တော်တို့ဒီမှာလာပြီးတော့တစ်ဖက်ချင်းရဲ့အမြင်သဘောထားပြန်လည်တင်ပြတယ်ဒီသဘောထားအမြင်ပေါ်မှာအာကျွန်တော်တို့ပြန်လည်စုပေါင်းပြီးတော့ဆုံးဖြတ်ပြီးတော့ရှစ်ပဲလို့ဆက်သွားမယ်ဆိုတဲ့ကိစ္စရှစ်ဆက်သွားမယ်ကိစ္စကတော့ကျွန်တော်မူလအစီအစဉ်ရှိထားတဲ့အတိုင်း SD သွားခြင်းလို့မရလို့ရှိရင်ကျွန်တော်တို့အစီအမံညှိနှိုင်းရေးအဖွဲ့အပြင်ကျွန်တော်တို့ဒီကဟိုဥစားကျွန်တော်တို့တိုင်းသားလက်ကအဖွဲ့စီတဲ့အဖွဲ့ကြီး၅ဖွဲ့နော်၅ဖွဲ့လည်းကထိပ်သီးကောင်းဆောင်၅ဦးနဲ့အစီအမံညှိနှိုင်းအဖွဲ့ကကောင်းဆောင်သူပေါင်းပြီးတော့အဲကတော့သမတမှုနဲ့သွားတွေ့ဆုံဖို့အတွက်ကျွန်တော်တို့ဒီဦးအောင်မင်းရဲ့တရှင်ကျွန်တော်တို့ဝေါ်စာပေါ်တင်ပြထားတဲ့အပေါ်မှာဒါလည်းဖြစ်လာနိုင်တဲ့အပေါ်မှာကျွန်တော်တို့ကြိုတင်ပြင်ဆင်တဲ့အစီအဝေးဖြစ်ပါတယ်ဟုတ်ကဲ့ဒီဆွေးနွေးပွဲရာဒီဆက်မြက်ကဒီကနဦးပိုင်းတော့ဒီလောက်ထိအောင်မကြဘူးပေါ့နော်သတ်မှတ်ထားရနေပြီဘာတွေအကြေးလဲဆွေးနွေးနေလို့ရက်တွေထပ်ပြီးတော့ထပ်ကတိုးရလဲခင်ဗျာဘာဖြစ်လဲဆိုတော့3ရက်ပဲရထားပါတယ်ဒါပေမဲ့ဒီတရက်တိုးတာဆိုတော့မနေ့ကအကုန်လုံးပါရင်မူတဲ့အပေါ်မှာအမြင်ရင်းတာချီချီလဲလဲဖြစ်နိုင်ဖို့အတွက်နမောလေကျွန်တော်အမြင်မတူလို့ရှိရင်လည်းတဖွဲ့ရင်ကနေပြီးတော့သွားလို့ရှိရင်လည်းမကောင်းတဲ့ကိစ္စတော့ကြောက်အခြေအနေဆွေးနွေးတာတော့ဒီဆွေးပွဲမှာရတာဖြစ်ကောင်းမှုသာရရှိပါတယ်ဟုတ်ကဲ့ဘယ်လိုကြတော့ SD မှာလည်းတာဝန်ရှိသူပေါ့နော်အဲ့တော့ဒီ KNU မှာလည်းတာဝန်ထိပ်ပိုင်းတာဝန်ရှိသူဆိုတော့ဒီလက်မှတ်ရေးထိုးရေးတဖွဲ့ချင်းစီရဲ့သဘောထားထုတ်ပြန်နဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ public မှာပေါ့နော်ဒီအမြင်ကွဲပြားတာရှိပါတယ်ဥမာစပါသူလို့ရှိရင်ရှမ်းနဲ့KNU နဲ့ကနေပြီးတော့လက်မှတ်ထိုးမယ်ဆိုပြီးညာချက်ကတေးကြပဲတဖွဲ့ချင်းပဲသွားထိုးတော့မယ်သဘောနားတယ်တာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဘာများဖြစ်ရှင်းဖို့ရှိပါသလဲခင်ဗျာကျွန်တော်တို့ရဲ့ပထမဦးဆုံးခုနကျော်ပြောလို့ပဲ SD ကနိုင်ငံတော်အစိုးရရဲ့ကိုယ်စားလှယ်ဖွဲ့ UP နဲ့တန်းကြီးတဲ့နေရာမှာအကုန်လုံးပါဝင်ရေးမှုကိုဒီတည်ရတာထိပ်သီးကောင်းဆောင်တာဝန်ပေးလာတန်းကြီးပါညှိလို့မရပြန်လာတင်ပါညှိလို့မရတဲ့အပေါ်မှာညှိလို့မရတာတဲ့အစိုးရကသူလက်ခံနိုင်တဲ့အဖွဲ့အစည်းအနေထားနဲ့ကျွန်တော်လိုချင်တဲ့အနေထားမတူရဲ့အပေါ်မှာ SD ကတောင်းပေးလိုက်တယ်ကျွန်တော်အပါဝင်တဲ့ SD အဖွဲ့တစ်ဖွဲ့ချင်းပြန်တင်ပြတဲ့အပေါ်မှာကျွန်တော်တို့ပြန်လာပြည့်တဲ့နောက်ပိုင်းမှာလွန်ခဲ့တဲ့ဒီဩဂတ်လပေါ့လေဩဂတ်လ14-15ရက်နေ့မှာကျွန်တော်ဒီကင်ဒီယပူပေါ်စီပွဲချင်းပါခဲ့ပါတယ်အဓိကကတော့ SD နဲ့ညှိနှိုင်းလို့ရလာတဲ့ဒီလိုအပြစ်ကသဘောတူစာချုပ်ဘယ်လိုမြင်တယ်လဲဒုတိယအချက်ကအကုန်လုံးပါရမှုဆိုတာဘယ်လိုမြင်တယ်အတိတ်ကနေချက်ပဲဒီအချက်မှာကျွန်တော် SD ကညှိနှိုင်းလို့ရလာတဲ့နော်ဒီလိုအပြစ်ခရဲ့သဘောတူစာချုပ်အကုန်လုံးကိုကျွန်တော်တို့လက်ခံတဲ့သဘောတူတဲ့အတည်ပြုတယ်ဒါကဲနွေသဘောတာဒုတိယအချက်ကတော့ဒီဥစ္စာလက်မှတ်ရေးထိုးမယ်နော်လက်မှတ်ရေးထိုးမယ်ဆိုတော့နိုင်ငံတော်နော်လက်မှတ်ရေးထိုးနိုင်တဲ့အဖွဲ့အစည်းနဲ့အတူတူကလက်မှတ်ရေးထိုးမယ်ဆိုတဲ့သဘောထားထုတ်ပြန်တယ်လက်မှတ်မရေးထိုးနိုင်တဲ့အဖွဲ့အစည်းတွေကနော်သူတို့အစစ်အစစ်မှာပါဝင်လာနိုင်ဖို့အတွက်စူးစမ်းဆောင်ရွက်မယ်ဝန်ရဆောင်ရွက် statement ကျွန်တော်ပုံဝင်လေးရေးထားတဲ့အမှာဆိုလိုတဲ့သဘောကတော့ကျွန်တော်တို့ကလက်မှတ်ရေးထိုးတဲ့အဖွဲ့နဲ့စူးစူးစီးနဲ့လက်မှတ်ရေးထိုးမယ်မပါသေးတဲ့အဖွဲ့လည်းပါလာနိုင်အစစ်အစစ်ပါလာနိုင်ဖို့စူးစမ်းဆောင်ရွက်မယ်ဆိုတဲ့သဘောထားဘာဖြစ်တော့ကျွန်တော် KNU မှာကနိုင်ငံရေးကြီးမားချက်ကနိုင်ငံတွင်းသူဆွေးနွေးမှုဆိုတာကျွန်တော်ရည်ကြီးမားချက်ဖြစ်တယ်နိုင်ငံရေးတွင်းသူဆွေးနွေးမှုတာကျွန်တော်ရဲ့ပြဿနာတွေကိုရှင်းလို့ရမယ်အဲ့ဒါတစ်ချက်ပေါ်လာဒုတိယတစ်ချက်ကတခြားအဖွဲ့အစည်းတွေနဲ့အတူတူကပူးတွဲထုတ်ပြန်ချက်ကျင်းလာတာကကျွန်တော်ခုနပြောလို့ပဲလက်မှတ်ရေးထိုးနိုင်တဲ့အဖွဲ့အစည်းတွေနဲ့အတူတူကပူးပေါင်းလက်မှတ်ရေးထိုးမယ်ဆိုတော့ DKB ကလည်းဒါဝင်လက်ခံတယ်သူကလက်မှတ်ရေးထိုးနေတယ်DKB ကနာ PC KNU KNU Peace Council ကလည်းဒါကိုပြည်လုံးပြည်ခရရှိတဲ့ဘောတူတယ်လက်မှတ်ရေးထိုးနိုင်တယ်နောက်ပြီးတော့ RCS ရဲ့သဘောတူနေကျွန်တော်တို့ကအမြင်တူတဲ့အခွင့်အရေးနဲ့
ကျွန်တော်အတူတူကနော်အဲထုတ်ပြန်ကြေညာတာဖြစ်ပါတယ်။ဟုတ်ဒါဆိုလို့ရှိရင်အဲ့ဒီလေးဖွဲ့ရသွားပြီးတော့တရားထုတ်မှဆိုတော့သဘောမဆောင်ဘူးလား။အဲ့ဒါပြမကြတဲ့ကိစ္စပါ။တချို့အမြင်လေးရှိနေမှာ။ခုနကျွန်တော်စတိတ်မန့်လေးတရားပေါ်ပြတာ။ဟုတ်ကဲ့ဟုတ်ကဲ့။နော်အဲ့တော့အစိုးရအနေပြီးတော့တဖွဲ့ရင်းဆုံးဖြတ်မယ်ကိစ္စတဖွဲ့ရင်းမေးလို့ရှိရင်ဘူကောင်နဲ့ကျန်တဲ့အဖွ
ကျွန်တော်တို့ရေးတာနည်းနည်းမဟုတ်တာပေါ့လေဘယ်လိုတင်ရှာရှာပြစ်တာပေါ့တချို့အဖွဲ့တွေရေးတာကြတော့အဲ့လိုတော့ထင်ရှားမှုတော့မရှိဘူးဟုတ်ကဲ့အခုလေဒီအစိုးရဘက်ကဒီတရားဝင်ထုတ်ပြောတာ6ဖွဲ့ပေါ့နော်ဒီကိုကန်ရခိုင်စားသဖြင့် 6 ဖွဲ့အဲ့ဒီ6ဖွဲ့အစည်းတွေရဲ့ကိုယ်စားလှယ်တွေရလေသူတို့ရဲ့ကွန်ဆန်ပူပန်မှုကဘာလဲခင်ဗျာအဲသူတို့အများဆုံးကစစ်ရေးရနိုင်ငံတော်အစိုးရပြောတဲ့စစ်ရေးအတူလာမတိုင်းလို့မတိုက်ဘူးတော့ပြောတယ် နိုင်ငံရေးရဒီလက်နက်ကတပ်ဖွဲ့မရှိတဲ့အဖွဲ့တက်လို့ရတယ်သူတို့ကတက်လို့ဟိုစား bilateral နော်ရေးတတ်တဲ့အဖွဲ့တွေကြတော့သူကဒီမှာထိုးလို့ရှိတဲ့နိုင်ငံတွေ့လို့ဆွေးနွေးမဲ့သွားလို့ရတယ်နိုင်ငံရေးအရာပေါ့လေစစ်ရေးအရာခုနကျော်ပြောလို့ပဲသူ့လာမတိုက်လို့မတိုက်ဘူးဘာမှဟိုစားပေါ့လေအဖွဲ့အဓိကကတော့လက်မရေးထိုးနိုင်ဖို့ဆိုတဲ့ရည်တည်မှုအပေါ်မှာပဲစိုးရိမ်စရာရှိတယ်တော့စစ်ရေးအရ
thing that that you got a little sheep. The sea ya sit up machine and put the jarro, see ya swiss and machine bono, sit up machine that day, that machine and put the jarro, no, a pima yalushin and a suyan is with a two teeny and shall be time a less or a le, a cool beer ya be not by my lomas or a le, my pina mahu, no, no good at that woman machine. Dame Sandagado. ဒီကျွန်တော်အမြင်ကတော့ဗျာဒီကျွန်တော်နိုင်ငံရဲ့အနေအထားသိတဲ့အတိုင်းပဲဟုတ်ဒီအစိုးရတွင်းမှာလည်းအမြင်သဘောထားအမြင်ပြရှိကြမှာပဲဒါမဲ့အခုနိုင်ငံတော်သမ္မတအစိုးရလက်ထက်မှာကျတော့သူတို့အမြင်နဲ့သူတို့ အဲ့မဲ့ရင်းချမ်းတိဆောက်တဲ့နေရာမှာကျွန်တော်သူတို့အမြင်နဲ့သူတို့သူတို့အစီအစဉ်နဲ့သူတို့ပေါ့နော်ကျွန်တော်တို့သေရန်ပြန်ကြည့်မယ်ဆိုလို့ရှိရင် 2017မှာပါလူလာဇာသွားလို့ရတယ်ဆက်ဆံရေးဖွင့်ပါနေပြီးတော့ပြည်သူ့အစင်မှာတည်ဆောက်ဆွေးနွေးရဖို့အတွက်သူကကော်မတီဖွင့်မယ်အဲ့ဒီအချိန်တုန်းကအခုပြောနေတဲ့နော်ပြည်သူ့ငြိမ်းချမ်းရေးပေါ်ဆောင်ရေးဘူးကော်မတီတာမရှိသေးဘူးအဲ့ဒီအချိန်မှာပြည်သူ့ငြိမ်းချမ်းရေးပေါ်ဆောင်ရေးလုပ်ငန်းကော်မတီတာမရှိဘူးသူတို့လှုပ်လာခဲ့တယ်နောက်ပြီးတော့ပြည်သူ့အစင်မှာကြည့်လိုက်နော်ဒီလိုအပြစ်ခတ်ရ
ဒီကိုယ်ကျွန်တော်တို့ဒီလေးရတာဆေးဝဲကတော့ကျွန်တော်တို့အစ်မင်းကြီးနော်ဥရဘောင်တွေဝင်တာတို့ပါတီထောင်ရွေးကောက်ပွဲဝင်လို့တော့တဲ့မှာဝင်ဖွဲ့စည်းပုံပြင်အဲ့မှာနော်ဒါမဲ့ကျွန်တော်တို့အနေထားအဲ့လိုမရှိတဲ့ပုံမှာကျွန်တော်တို့တိုင်းတိုင်းနဲ့ငယ်ဖွဲ့စည်းတွေကအဲ့ဒီအဖိတ်စာရပြီးတော့တပွဲရင်လက်မှာရေးထိုးကြတယ်ရှင်းပြောရမယ်ဆိုတော့တပွဲရင်လက်မှာရေးထိုးကြတာနော်အစုဖွဲ့
ကျွန်တော်လည်းနိုင်ငံဖွဲ့စီအကုန်လုံးကစုပေါင်းတဲ့ဒီပီဂျီအီစီဆိုတဲ့ဖွဲ့ကိုဖွဲ့တယ်ဖွဲ့ပြီးတော့ကျွန်တော်သူတို့တင်လိုက်တာသူ့ကိုသွားတင်ပြတယ်မူလကသူ့အစီအစဉ်တာပါမရှိဘာဖြစ်လို့ဒီပီလုံးပြခဏပြီးတော့ရင်းချမ်းရေးပေါ်ဆောင်ရေးလုပ်ငန်းကော်မတီဆိုတာ 2010年だめ別オーザーネローアムレスロ戻ったダムロドロガレエマじゃ漏ないぽうとえなピラズミャマネガでニャンチャイエボホタナナナMPCのさっぽいないね年がでががエマ天だあちゃんのをついてあっぽいでこれルポクペニャユピアこれ年がでがこうびろベロティサオムレスロバビレスロちゃんのろばまぴやプティペカルミャでしょくいでな ရှုပ်တွေးတယ်ဆိုတာတိုင်းသားလက်နက်အဖွဲ့အစည်းကနေဆက်တဖွဲ့ရှိတယ်နေဆက်တမျိုးပေါ်လစီရှိတယ်တချို့ဖိလစ်ပိန်မှာဆိုတဖွဲ့ပဲရှိတယ်တခြားနိုင်ငံတဖွဲ့လည်းရှိတယ်ပေါ့အစိုးရကံတွေဒီအခက်အခဲတွေခုနဒါမဲ့လှုပ်ဆောင်တဲ့အခက်အခဲရှိတယ်နော်ကျွန်တော်တို့အမြင်ကတော့သမရကလည်းကျွန်တော်တို့တင်ပြမှုပေါ်မှာဒါကိုလက်ခံတဲ့ကြောင့်နော်တိုင်းသားတွေကလည်းနော်တဖွဲ့ကနေတဖွဲ့ချင်းအပြစ
ဖြစ်ခဲ့ရစေသဘောတူစာချုပ်ကအစိုးရစီကလာတာမဟုတ်တိုင်းသားလည်းတကယ်အဖွဲ့စီကလာတဲ့အခြေခံအရီကလာလာတဲ့အပေါ်မှာသူကပြန်လဲပြီးတော့နော်ဆွေးနွေးနေအဲ့မှာတဖြည်းဖြည်းနဲ့နှစ်ဖွဲ့စလုံးဖြစ်လာတဲ့အပေါ်မှာအဲ့လိုပြောလို့ရပါအခုတော့ကျွန်တော်အမြင်ကတော့အစိုးရရဲ့စန္ဒာရှိပါတယ်ဒါပေမဲ့ ဒီကျွန်တော်တိုင်းပြည်အနေထားပေါ့လေသူ့မှာပါနေတဲ့အဖွဲ့ကျွန်တော်တို့အဖွဲ့ပုံမှာလည်းငင်းချင်လူချင်းကြတယ်ဘယ်လိုသွားမလဲဆိုတဲ့စံတော်ဝါးဝါးနဲ့သွားတဲ့နေ့တမကုအစီအစဉ်ရောက်လာတဲ့လူကြောင့်မြင်တယ်ဟုတ်ကဲ့ဘရိုစိတ်သူမြိုက်တင်ပါတယ်ဘရိုနော်အခုတို့ဖြစ်ကြခင်ဗျာဒီပြည်ကနေပြီတော့ဟုတ်ကဲ့